လက္ခဏာဆိုတာကမျိုးနေတဲ့မောဟကိုလွတ်မြောက်လာမျိုးလွတ်မြောက်လာပြီးတော့အသိနဲ့တတိကျွဲတဲ့ပုံကိုယ်တွေပေါ်လာတယ်။နောက်ပြီးတော့လုံးနေတဲ့စိတ်ကလေးတွေနဲ့ယုံမှမသိစိတ်မှမသိကိုစိတ်ကိုရှုတတ်တဲ့နည်းတွေတွေ့လာတယ်။ကိုဘဝင်ကနေပြီးတော့ရှုနည်းတွေရလာတယ်ဒါတွေကလက္ခဏာတွေပေါ့ဒီလက္ခဏာတွေရမှဝိပဿနာသမားစစ်တယ်အဲ့ဒါတွေရတော့နောက်ပါဖြစ်မယ်ပြညာပရမကွဲသွားတယ်ပြညာဆိုတာမရှိတဲ့တရားပရမတ်ဆိုတာရှိတဲ့တရားဝိပဿနာပဲရောက်တဲ့ပုဂ္ဂိုလ်ကလေပြညာပရမမကွဲလို့ကတော့ဝိပဿနာသမားမဟုတ်ပါဘူးအဲ့ဒီဝိပဿနာပြညာပရမကွဲဖို့ကလေဒီလက္ခဏာတွေကိုသိဖို့ရည်ကြီးတယ်လက္ခဏာတွေသိတဲ့ပုဂ္ဂိုလ်ကလည်းလက္ခဏာသိအောင်ဘယ်ရနာမလဲဆိုတော့တမာရီတည်ဖို့အရေးကြီးတယ်။တမာရီတည်အောင်လောက်ရဖို့လည်းသီလကအရေးကြီးတယ်ဒီလိုပဲသူအရေးကြီးတဲ့အခါနဲ့သီလနဲ့တမာရီတက်လာတော့တမာရီပြည့်စုံတော့သီလမလိုတော့ဘူးတမာရီကရှိပြီးသားသီလသွားလို့အာထုတ်စရာမလိုအလိုလိုတိုင်းရင်းနဲ့ဆိုတတိကလိုက်တာနဲ့အသည့်ကတည်ပြီးသားတယ်။အရင်တော့အားစိတ်ကလေးထွက်သွားပြန်ကတ်ရတော့ကြောက်ကောက်ကတ်တဲ့ထင်နောက်ရွာထဲရောက်နေလဲပြန်ကတ်လိုက်အဲ့လိုနေမဟုတ်တော့ဘူး။သာသီလာပိုင်းနေစိတ်ကလေးကိုစောင့်ထိန်းတာကိုယ်စိတ်ကိုကိုယ်စောင့်ထိန်းတာကိုသီလလို့ခေါ်တယ်ရုပ်ကိုလည်းအိန္ဒြေမပြည့်အောင်နေကြတယ်ကာယိန္ဒြေလည်းအဲရာရင်ကုန်ခြင်းညောင်းရင်လှုပ်ခြင်းမရှိဘူးဒီကိုယ်အဋ္ဌိဋ္ဌံပြုထားတဲ့နာယီလိမ့်ပါဒါကိုသီလလို့ခေါ်တယ်စောင့်ထိန်းရအဲသမာဓိစိတ်ကလေးတည်တဲ့ရုပ်ကလည်းတည်သွားပြီရုပ်ကလည်းငြိမ်သွားပြီသစ်တုံးလေးတွေလို့စိတ်ကလေးရလဲအထက်ထမအပြင်မရောက်တော့ဘူးအပြင်စိတ်ဆိုလို့ဘယ်မှမရှိဘူးအတွင်းထဲမှာပဲသူငြိမ်လိုက်တီးလိုက်ချုပ်လိုက်ကြောကြဝန်းနာတွေးလိုက်ပြန်တီးလိုက်နေတာဒီမှာပဲသူခန္ဓာထဲမှာပဲစိတ်ကလေးရငြိမ်နေတော့တယ်အပြင်အာယုံရလုံးဝမရောက်တော့စိတ်ကလေးတီးပြီးတော့နေတယ်ဒါသမာဓိခေါ်တယ်အဲ့ဒီသမာဓိနဲ့မြင့်နာကဇန်သမာဓိကပုံမြင့်သွားဇန်ဆိုတာကောင်းငင်မြင်ရှုတာကိုပြောတာမဟုတ်ပါဘူး။ဘုံတို့ဇန်ဆိုတော့ကိုကနားမလဲတော့ကောင်းငင်မြင်ရှုကောင်းငင်တက်တာလို့မြေကြီးရှုသွားတာလို့အောင်းမေ့ပြီးတော့ဘုံဘုံနဲ့ပါသွားသေးတယ်အဲ့ဒီလိုင်းနဲ့။ဇန်လိုင်းနဲ့ပါသွားတယ်။ပါသွားခဲ့ပါသေးတယ်ဘုံဘုံနဲ့။နောက်မှဘလောက်ပဲပါပါကို့အတွင်းအိဇာတ္တမှာရှိတဲ့စိတ်တွေကထထပေါ်တယ်။လောဘစိတ်တွေမခံချင်တဲ့စိတ်တွေဆိုးရိမ်တဲ့စိတ်တွေຢာကစိတ်ကပူဆိုးတယ်ຍາກະສိတ်ດີກິລິຕາດີອັນນາທີ່ມາກ້ອງເງິນຕົ້ນໃນນະດີສိတ်ດີພີ່ນີ້ມາတော့ດີຕົ້ນແດ່ຕາຍຍີ້ຫາບໍ່ຮູ້ລະພໍ່ພໍ່ລະຕິອັນນາຈັ່ງດີຊັນນີ້ໂອປ້ຽນໄປຫາດາລໍກິຊັນນີ້ຂໍແດ່ອັນນາຫມັດມັນໃນອັນນາດີບໍ່ຮູ້ບໍ່ຊັນສຸດາປາລີສະກາໂອພໍ່ພໍ່ລະນ້າມເລໄລລຸບມາລຸນ້າມເລແດ່ອັນດ້ວຍຄັນແລ້ຫາລູດ້ານທີ່ແດ່ຊັນສຸດາຫາກ້ອງເງິນປຽນນາໂອມາຊັນຍາປົກໂກດີດີລຸພຽຊັນສຸດາဇံရပုဂ္ဂိုလ်တွေလူတိုင်းမမြင်နိုင်ပါဘူးဇံဆိုတာနိဝရဏတရားငြိမ်းအေးတာကိုဇံလို့ခေါ်တယ်ခုမှသောကပရိစ္ဆဝါတွေငြိမ်းအေးပြီးတော့စိတ်ကလေးကတိစိတ်ကလေးနဲ့နေတာဒါဇံခေါ်တယ်ဇံဆိုတာဒါဘုံဘုံတို့ဘယ်မှာမှသွားသိရတယ်လဲဆိုတော့ဒီလောကီဇံတွေကိုရပြီးတော့ရုပ်ခွဲနံခွဲတွေရုပ်ကနေရဆွတ်သွားကောင်းငင်နေပြန်ဒါတွေရှောက်လုတ်ခဲ့သေးတယ်ဒါကြတော့ဒီမြို့မှာမနေပါဘူးတော်ရဲမှနေတယ်လူကိုသိကြောက်တယ်အဲ့လိုလောကီဇန်သမားတွေကတော်ရဲမှနေတယ်တောင်းဝိဇ္ဇာတွေလည်းလူနဲ့မနေဘူးကြောက်တယ်လူနဲ့ဝေးတာနေတယ်လောကီဝိဇ္ဇာတွေကတော်ရဲတောင်းထဲမှာဖြစ်သလိုနေတယ်အဝိဇ္ဇာတွေဆိုပြီးတော့တော်ရဲတောင်းထဲကကြာကြာနာနာတတိတဏ္ဍီလိုဘုံပိမှန်ကြီးတွေမရှိပါဘူးသိခဲ့တဏ္ဍန်လေးတွေနဲ့သူ့တကူစားလုံယုံလေးတွေသူတို့ဒီလိုနေပြီးတော့သူတို့ကသူကြည့်နေကြတာသူ့ဘဝနဲ့သူတို့ပြောနေတာပဲဝိဇ္ဇာတွေလည်းဒါတွေဖုံးဖုံးလို့လည်းပြောခဲ့ဘူးတဲ့ဒီလမ်းနေမှာလူကြောက်တယ်လူကိုအမြင်မကောင်းလူတွေနီးလာရင်ဝေးတဲ့နေရာပြေးတယ်အဲ့ဒါလို့ပြေးခဲ့ဘူးတဲ့ဖုံးဖုံးလို့လည်းအခုလက်ရှိဘဝမှာတယ်ဒါတွေမဟုတ်ဘူးဆိုတာကိုပြန်သိပြန်တယ်ပြီးတော့မဟုတ်ဘင်းနဲ့ဒီတရားကိုတခါပြန်ကျင့်တယ်ကျင့်တာတော့တရားကျင့်နေတာပဲစောစောကဇန်ဆိုတာဒီကောင်းငင်ပြန်တယ်လို့ထင်ခဲ့တာနောက်သေချာရှုရှုကြပါသေချာသဘောပေါက်လိုက်လို့ဥပမာဘရူကတရားပြလေဒီခန္ဓာကိုယ်ကဓာတ်ကြီးလေးပါပဲပြတာပဲဘုန်းဘုန်းတို့မကျင်တတ်လို့ဒီဓာတ်ကြီးလေးပါကိုပြန်ရှုတာဒီ
တင်းနဲ့တောင်းနာပဲပြန်ရှုတယ်ဒါမှနဲ့ပေါင်ချီကိုလက်တော့မရှိတော့ဘူးပေါ့ပေါင်ကနားတယ်တင်းမတင်းတယ်လို့ဒီလိုနေရာသတ်မှတ်ချက်မရှိတော့ဘူးတင်းနာကတော့တင်းနေတယ်ပေါင်မရှိဘူးခြေတော့မရှိဘူးတင်းမမရှိဘူးတင်းနေတာတင်းနာကိုခံစားနေရအဲ့ဒါပေါင်ချီကိုလက်ပြောင်းပြီးတော့နေတယ်ဘာလို့ပြောင်းသွားလဲဆိုတော့မရှိတဲ့တရားကိုသူကသူကပေါင်မှမရှိပဲရုပ်တည်တည်ဖောက်ပြန်တာပဲရှိတာကိုကပေါင်သွားဆိုတော့လည်းပြညတ်ကချုပ်နေတော့ပေါင်ကမရှိဘူးလူတိုင်းအခုချုပ်ကြပါတယ်ဘုံဘုံတွေ့တယ်ဒါမသိသေးဘူးဒီဝရဏဘဝသွားကားပြီးတော့နေတဲ့ခါမှာအတခါလဲပေါင်ကကဲလေတာဒူကောင်းညကဲလေတာဟိုးစိုက်ခြင်းတော့လို့မဟုတ်တော့ပါဘူးအဲ့လွတ်လာရအဲ့လွတ်တဲ့လွတ်တဲ့တည်းမှာအဲ့ဒီဇံလွတ်တရားပူကောင်းတယ်ဥမာတင်းတလုံးကြည့်ပေါ်လာလိမ့်မယ်ဓာတ်တလုံးပေါ်လာတယ်တင်းနာပေါ်ပေါ်တောင်းနာပေါ်ပေါ်ကြိုက်တာပေါ်ပေါ်ထုံနာပေါ်ပေါ်ပေါ်ကျင်တာပေါ့စောင့်ကြည့်အတင်းနာလေးစောင့်ကြည့်တယ်တင်းနာလေးချုပ်သွားတာကိုစောင့်ကြည့်တင်းနာလေးကနေတပြေးတခါလဲတူတက်လာတယ်နောက်တက်လာတယ်သိခံတယ်နောက်ယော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 သွားတယ်သူကတကြသားနဲ့ငါးမှုသားယောငါးမှုသားနေပြီးတော့တမသားယောတဲ့အချိန်ဘယ်ဘက်ကနေဖြစ်နေလဲညာဘက်ကတက်လာပြန်တယ်ထုံနာကြီးကအာသူကတခါလဲတမသားနဲ့ငါးမှုသားတက်လာဟိုကလည်းတကြသားငံမှုသားနဲ့တကြသားနဲ့ငံမှုသားရောတဲ့အချိန်ဒီဘက်ကတမသားနဲ့ငံမှုသားတက်တဲ့အချိန်ဇာတူတွေဖြစ်နေတာကိုမသိဘူးယောဂီတွေလည်းမသိနိုင်ပါဘူးအမတန်ဒါသမာဓိကောင်းပြီးတော့ဇာယံကောင်သွားမဲ့ပုဂ္ဂိုလ်တွေမှဇာဏလာပြီးခေါ်တယ်ဇံကိုနဲ့ပျော်မွမ်းမဲ့ပုဂ္ဂိုလ်တွေကြတော့ဒါသိတယ်အဲ့ဒီမှာဒီကတင်းတလုံးတောင်းတလုံးတက်တဲ့ဟိုဘက်ကတိုက်ချာကြီးတစ်ခုတက်လာနှစ်ခုကဇာတူဖြစ်သွားတော့သူကဒါမျိုးသူမဲနေတာကတင်းတာပဲမဲတယ်ကြိုက်ထားကြီးတက်လာတော့သူမမဲဘူးနောက်ပစုံလဲကြောင်ကြိုက်ထားတင်းတာကြီးကကြိုက်ထားကြီးကနည်းနည်းရော့ရော့ရွာလာတော့တင်းတာကြီးကတက်တက်လာတော့အာယုံကတခါသူ့ရှီကိုပြောင်းသွားဖြစ်ဆိုပြောင်းသွားလဲမသိလိုက်ဒါမျိုးနဲ့စိတ်ကတော့တင်းတာကြီးချုပ်ပြီးတော့ကြိုက်ထားကြီးရှီရောက်သွားပြန်ရောအဲဒီလိုကကြိုက်ထားဆုံးအောင်လိုက်ဆုံးအောင်လိုက်ပြန်တဲ့အခါကျတော့အဲထုံနာကြီးကပေါ်လာပြန်ရောထုံနာကြီးပေါ်လာတော့ခုနဇာတူဖြစ်ပြီးတော့ကြိုက်တယ်လည်းခုနကြိုက်တာကြီးလည်းချုပ်ပြီးတော့ထုံနာကြီးစီရောက်သွားပြန်အောင်ဝေဒနာမချုပ်ဘူးလို့ဖြစ်ရင်ဒါယောဂီတွေလည်းဖြစ်တတ်လိမ့်မယ်အာတထိုင်လုံးမချုပ်ဘူးတင်းတာပေါ်လိုက်တောင်းပုံမဲ့ကြံလဲတောင်းတာပေါ်လိုက်ပုံမဲ့ကြံရင်ထုံနာပေါ်လိုက်ထုံနာပုံမဲ့ကြံရင်ကြက်ထားပေါ်လိုက်ပေါ်နေပဲချက်လည်းပါလေဒါမင်းနဲ့ဝင်လင်းပေါ်လေမိမိတို့ကကားလေးကိုရှူတက်တယ်ชูลูชูแตกจิแลพ้องๆลูกชูแตกลูกแลမဟုတ်ဘူးဒီကိစ္စကြီးอ่ะไอ้တော့သူ့ဘက်ဆုံးအောင်ပြန်လိုက်တာပဲတော်တော်တော့အဲ့ဒီမှာကြတော့ဟိုလင်ဇံဘက်ကိုသွားမဲ့ပုံကိုဇံနဲ့လွတ်မဲ့ပုံကိုကြတော့အဲ့ဒီမှာချက်ခုတ်ချက်ခဲလိုက်တယ်พ้องๆတို့လည်းဒီလိုပဲလိုက်ခဲ့တာပဲဒီဘာဘလို့လဲဆိုတော့ဒီကောင်းကင်မြေရှိုးတဲ့အတက်ကြီးอ่ะကိလေသာမှမကုန်မဲ့ကိုညင်နာကကိလေသာကုန်ခြင်းနဲ့လန်းသွားခြင်းနဲ့အခုဓာကြီးတွေဖြစ်နေတော့အဲ့ဒီဘက်ကသမာဓိကအာတွန်းပို့ထားတာရှုွက်တွေကိုတွန်းပို့ထားတော့ရှုအားလည်းကောင်းတယ်တနည်းတော့သိရမယ်ပဲအဲ့တင်းနာကိုရှုနေတယ်ပေါ်လာတဲ့ဘုံမလို့ကြတော့တေဇောအများကြီးပေါ်တယ်တေဇောနဲ့ဦးစီးထားတဲ့ရုပ်ဆိုတော့ပူဓာကြီးပေါ်လာပူဓာစောင့်ကြည့်နာပဲစောင့်ကြည့်ချုပ်အောင်ကြည့်တာအရင်တော့ချုပ်သွားရင်သိကောင်းတာကိုချုပ်သွားရင်အမတမချမ်းသာတဲ့နေကြီးတွေတွေ့ခဲ့ဘူးတော့ချုပ်အောင်ပဲလိုက်တာအဲချုပ်သွားတယ်ချုပ်လဲချုပ်သွားမချုပ်ပြန်ဘူးတောင်းလာဟိုတောင်းလာကြီးကပေါ်လာဆက်လိုက်တာပဲဒီလိုနဲ့ပုံပုံလို့တက်စခန်းမှာတက်စခန်းလုံးတော့မဟုတ်ဘူးပုံပုံလို့နှစ်ရက်သုံးရက်လောက်ဆက်လိုက်တာလူလဲနှုံးကြနေပြီဒီဝေဒနာကနေပြီးတော့ကိုယ်ဒီမှာရှုွက်တရားလဲလုံးနေပြီလူလဲနှုံးနေပြီဒါနဲ့သမာဓိအားကကောင်းနေတယ်သရဏအားကောင်းနေတယ်ဒီနေရာမှာမလျှော့နိုင်ဘူးဒီဝေဒနာကိုနောက်တဏီလောကကြတော့သူရှုနေတယ်တင်းနာပူဓာကြီးပေါ်လာပြန်တော့ပူဓာကြီးရှုတာနေပြီးတင်းနာပေါ်တယ်ဟုတ်ပါဘူးဘုရားကဟောတယ်တင်းနာချုပ်ရင်တောင်းနာပေါ်ချုပ်ဆဲချုပ်ဆဲရှိတယ်ဒီနေရာမှာချုပ်ဆဲလည်းမရှိတော့ဘူးအဲ့ဒီအွက်တွေကြတော့အောက်ဘက်မှာလုံးကတင်းနာချုပ်သွားပြီးရင်ချုပ်ထောင်မျက်မှောက်ပြုလို့ရတယ်ဟုတ်ပါချုပ်ထောင်အဲ့ဒီချုပ်တာဘာမှမရှိဘူးပေါ့ချုပ်တယ်ဆိုတာစိတ်ကြီးချုပ်နေတာမဟုတ်ဘူးဒီတင်းနာလေးဟိုလင်တင်းတာတောက်တာလေးပေါ်လာတယ်စိတ်ကလေးတွေပေါ်လာပေါ်ပြီးချုပ်သွားရင်ဗလာဖြစ်နေတာကိုညာမျက်မှောက်ပြုတ်နေတာနောက်တခါတစ်ခုပေါ်လာတယ်ဆိုပြီးတည်တယ်
သိလိုက်တယ်မင်းချုပ်သွားတယ်အဲတင်းနာပေါ်လဲချုပ်သွားတယ်စိတ်ကလေးပေါ်လာလဲချုပ်သွားတယ်အဲချုပ်ရလေးကိုမျက်မှောက်ပြုတ်နေတာကိုချုပ်ဆဲသည်လို့ပြောတာမိမိတို့ကအဲ့ဒီအရာတွေပေါ်တာမသိဘဲနဲ့အဲစိတ်ကိုချုပ်ပြီးတော့ချုပ်ထားတာကြီးတွေကမဟုတ်ပါဘူးဒါလန်းလွဲကြီးတွေချုပ်ဆဲသည်ဆိုပြီးတော့လေအဲ့ဒီသင်ညာပေးပြီးတော့ချုပ်ယူသွားတာကဘာမှမသိတော့ဘူးအဲ့ဒါချုပ်တာတစ်မျိုးနောက်ကြတော့အဲ့ဒီချုပ်သွားပြီးဘာလုပ်လဲရုပ်ကြီးကအိတ်နေတယ်ရှူရှူနဲ့ရုပ်အိတ်သွားတယ်စိတ်ကတော့ချုပ်ကြံနေကြတယ်ရုပ်ကြီးကအိတ်နေတယ်နှစ်နာရီရတယ်သုံးနာရီရတယ်လေးနာရီရတယ်ငါးနာရီရတယ်တိုင်လို့ရတယ်ဒါတွေကဘာလဲအသည့်လေးရှိတယ်သူမှလည်းချုပ်တာချုပ်တယ်အသည့်ရှိတယ်ဒါပေမဲ့ဒီအသည့်သည်ဒီလက္ခဏာနဲ့သိပြီးတော့ချုပ်သွားတာမဟုတ်ဘူးသူကဒီချုပ်ဆဲသည်ချုပ်ဆဲသည်ချုပ်ဆဲသည်အဲ့မှာအသည့်လေးကိုကန်ရင်နဲ့ဖုံးဖုံးလို့ဒီဝေဒနာကံပြတယ်လို့ပေါ့တင်းနာပေါ်ရင်တင်းတယ်လို့မသိနဲ့ဝေဒနာလို့သိတုံနာပေါ်ထုံတယ်လို့မသိနဲ့ဝေဒနာလို့သိဆိုတော့တင်းနာပေါ်လဲဝေဒနာတောင်းနာပေါ်လဲဝေဒနာဆိုတော့ဝေဒနာပေါ်မှာသင်ညာဖြစ်သွားအဲ့ဒီဝေဒနာသင်ညာဖြစ်သွားတော့တင်းသူမရှိဝေဒနာပဲတောင်းသူမရှိဝေဒနာဘာဖြစ်လို့လဲဒီဝေဒနာဆိုတဲ့သင်ညာကဥလွားတာတင်းနာတောင်းနာကိုသင်ညာဝေဒနာသင်ညာဥလွားတော့တင်းသူတောင်းသူမရှိတော့ဘူးဝေဒနာပဲရှိတယ်စိတ်စိတ်ချင်းလိုက်သွားတာလေအဲ့ဝေဒနာဆိုတာလဲနာမ်ပဲအဲ့တော့ဒီဝေဒနာကိုပြန်တင်းနဲ့တောက်နေဆိုတော့ခံစားတဲ့ဝေဒနာပြန်ရှုတော့မခံချင်တဲ့သဘောခံစားတာညာကလှဲ့လဲမြင်ရောအဲခုနကတော့သိခဲ့တဲ့တင်းနာတောက်နာတွေရောဝေဒနာတွေရောအကုန်လုံးဟိုတိုင်းမှာပရိချိတ်စားတော့ကက်ချင်းနဲ့ညှက်ချလိုက်တယ်လို့ပရောဆိုအကုန်ကုန်ရောကိုယ်တုံးလည်းမရှိတော့အသည့်တကလည်းရုပ်လည်းမရှိဘူးနာမ်လည်းမရှိတော့ဘူးတကလည်းအချီတားကြီးနဲ့သူ့ဘောက်ကိုညံကြီးနဲ့ကြမ်းနေခဲ့ဟုတ်ငုတ်တော့လည်းမရှိတော့အဲအမ်အမနာအဟုတ်ကောင်းတယ်ဒါတကယ်လိုက်ွက်တယ်အဲအဲ့ဓာတွေကတော့ဒါပြီးခဲ့အခုဒီနေရာရတော့မရဘူးဒီချုပ်ဆင်းနေလည်းမရဘူးဒီတင်းနာတောက်မှာပူရာနဲ့အခြေခံကတော့ဖုံးဖုံးလို့ရတယ်တေဇောအခြေခံတာပဲအဲပူရာကြီးရှူပြီးနောက်တင်းနာကြီးပေါ်လာတင်းနာကြီးရှူကုံမချန်တောက်နာကြီးကပေါ်လာမဆုံးနိုင်တာအဲတခါတကူဒီတစ်ခါမှဆို၄-၅ရက်လောက်ဖြစ်နေလူလည်းနှုံးကြနေပြီနှုံးလည်းလက်ခတ်တန်းလန်းပေါ့လေလက်ခတ်တန်းလန်းဖြစ်နေသူ့ကိုမချစ်နိုင်ဘူးအဲ့နဲ့ချုပ်ရတွေရှိရသားနဲ့ကိုကိုလည်းချုပ်ခွဲဘူးဒီနေရာမှာချုပ်တော့ငါချာလို့ပဲအဲ့ဒါလူမဲ့တွတ်တာပေါ့နောက်ကျတော့တနေတော့ကကိုကမဲနေတာကိုကိုမသိဘူးကိုဇောတွေနဲ့မဲနေတာကိုကိုမသိဘူးဇောတွေနဲ့ထိတ်နှားတာလို့ကားတော့ဇောနဲ့ကျင့်နေတာဇောကိုမသိလိုက်အဲ့တနေ့ကြတော့ဖုံးဖုံးတို့ဒီဝေဒနာကြည့်ရင်းနဲ့ဩငါလည်းခဏဒီရုပ်လည်းရှုလိုက်ရတာတင်းနာတောင်းနာတင်းနာချုပ်တောင်းနာပေါ်တောင်းနာချုပ်ခိုက်တာပေါ့သူကလည်းဒလဆက်ကြီးပေါ်နေတယ်ဘုရားကလည်းတစ်ခုဖြစ်ပြီးမှပြက်ပြီးမှတစ်ခုပေါ်တယ်ပြောတယ်ငါလည်းအရင်ကသိခဲ့တယ်အခုဘယ်နဲ့ကြောင့်ဒလဆက်ကြီးဖြစ်နေပါလိမ့်မလဲစဉ်းစားဒီတခါတော့သေချာကြည့်မယ်ဆိုလို့တင်းနာတောင်းနာခုနဝေဒနာဆိုတဲ့တေဇောကိုဒါလေးအရင်တော့လည်းချုပ်အောင်မဲတာအခုချုပ်အောင်မမဲတော့ဘူးဒီဟိုတင်းနော်လည်းတေသောပူဓာကြီးကဘယ်လိုဖြစ်မလဲအသာလေးကဲကတ်အကဲခန်းနေနဲ့သူချုပ်တာကိုအကဲကတ်နေခါရခါရင်းနဲ့ဘယ်ဘက်မှာဝေဒနာရှိနေဘယ်ဘက်ကအသာလေးအကဲခန်းနေလဲခတ်တည်တော့10မိနစ်15မိနစ်လောက်ကြာတော့ညာဘက်ကတင်းနာတောက်နာပေါ်လာတော့ကိုမသိလိုက်ဘူးဒီဘက်ကပူဓာကြီးပေါ်လာလို့ပူဓာရှုနေတင်းနာတောက်နာဟိုဘက်ကပေါ်လာဖုံးဖုံးလည်းမသိဘူးနောက်ဟိုမှာတင်းနာတောင်းနာနဲ့ဒီကပူရံနဲ့ဟိုလေဘယ်လဲဖြစ်လဲကောဟိုကနည်းနည်းလဲသာအာယုံတွေကလှက်ခနဲ့ဆိုပြေးတာသူကရှေ့ပြေးလေးလှက်ခနဲ့ဆိုဒီတင်းနဲ့တောင်းနဲ့ရှိပြေးတာတကလည်းမလုံးမော်လေးရောင်ပြီးတော့လို့ပဲလန့်ပြီးတော့ဖန်သိမ့်တင်တာအာယုံတကလည်းသိမ့်တင်တာလေအဲ့ဒါတီးနေရောဟာအခုသဘောကျနေတီးထားတယ်မလွတ်တော့ဘူးသူကဒီစိတ်ရဲ့ရှေ့ပြေးကိုသူကစိတ်ကတင်းနေတောင်းနေသိနေတဲ့ခါမှာအာယုံကစိတ်ရဲ့ရှေ့ကနေသူကခိုးဘက်ကိုအရင်ရောက်နေတယ်ဘာနဲ့တူလဲဆိုတော့ဇက်ပြတဲ့ကံဇက်ပွဲလိုပဲဘုံဘုံအရင်တော့အဲ့လိုပဲဥပမာပြောတာတဲ့ဇက်ဒီမျိုးမှာပြအာဇက်တွေကြည့်ရတယ်လူတွေနဲ့ကြည့်ပြီးတော့ဇက်ကလည်းဒီမှာသဲသဲမဲမဲကနေတယ်ဘုံမှာကန်ထရိုက်ကဘယ်မှာလဲဆိုတော့ဟိုမျိုးတစ်မျိုးမှာသွားပြီးတော့ယုံဆောင်နေပြီသူကဒီကံဒီမှာပြီးရင်ဟိုလာခဲ့ရတော့မယ်ဒီဇက်ပွဲကအမမဒီပြင်းမြတ်မှာဆိုဘကိုးမြို့မှာသွားပြီတော့ဆက်ရင်ဆောင်နေပြီဒီမှာကတော့သဲသဲမဲမဲကနေတော့ဥမာဆက်ရင်ဆောင်နေဒီမှာလည်းပြီးတခါလဲကားရင်းနဲ့အတင်းပြောင်းတာပဲ
ဘကုအဲဘကုမှာကနေတော့သူကရန်ကုန်မှာသွားဆက်စင်ဆောင်နေပြီသူကရှေ့ပြေးလိုက်ဆောင်နေဟောကန်ထိုက်ကအဲ့ဒီဥပမာလိုပဲဒီမှာတင်းနာကိုသိနေတော့ချိန်မှာအာယုံကကန်ထိုက်နဲ့သိတူတယ်အာယုံကဟိုဘက်ရောက်နေမသိလိုက်ဘူးကိုကိုစိတ်ကမဲနေတာအဲ့ဒါနဲ့ခက်ခော်ခော်လေးနဲ့ကြည့်တော့မှအာယုံကဒီမှာလှုပ်လဲလို့ကောဟိုမှာတင်းနေရှိကိုသူကလှစ်ကနေလဲပြောင်းလဲကောဖန်သိမ့်တင်တာဒီမှာလဲပူဓာကြီးသိတာပဲသိနေတော့မှသူကလှစ်ကနေလှုပ်လိုက်တာသွားပြီးတော့ဟိုတောက်နေရှိသူကအကူမှာအာယုံလေးအကူမှာဖန်သိမ့်တင်လိုက်တော့တီစိတ်ရသွားတီထားတယ်အဲ့ဒါမှဝိတဲလို့ခေါ်တယ်ဒါပထမဇံခေါ်တယ်ဒါပထမဇံဝင်သွားပြီဟိုစိတ်ကလေးတီးတယ်ပြူတာကဒါဟိုသမာဓိနဲ့တီးတဲ့ဥစ္စာဇံတီးမဟုတ်ဘူးအာယုံဝင်လေထွက်လေအာယုံပြူပြီးတော့လေချောင်းကိုကြည့်တီးတာကဒါအာနာပါနဇံခေါ်တယ်ဟိုဖျားဟောတဲ့ဝိတ္တဝိสารပိတိဒုက္ခဧကဂရာကခုနပြောသလိုအာယုံဖန်သိမ့်တင်လိုက်တယ်ဘာလဲတနည်းနဲ့တင်နေအကူအဆက်မှာမကူတာအာယုံကပြောင်းပြောင်းပေးတာကိုအခုယောဂီတွေမှာနေတိုင်းအသည့်တွေရှိနေသလိုပဲတကားလည်းနေတိုင်းမျက်စိနှလုံးပွင့်နေရဟိုးသိလိုက်တာမျက်လုံးနှလုံးပိတ်မှာပဲအသည့်ချုပ်တယ်လေထင်တယ်မဟုတ်ပါဘူးမျက်စိပေါက်ကမြင်တယ်မြင်သိပဲရှိတယ်မြင်သိလိုက်ပြီးရောဟိုနားနဲ့အသံနဲ့ကြားနဲ့သူမသိဘူးအာယုံလေးကဆက်ပြီးလိုက်တယ်အသံရှိဆက်ပြီးလိုက်တော့ဟောမိမိစိတ်ကဟောနားရှိရောက်သွားဗျာနားရှိရောက်နေလို့မှအနတ်ရှိနှာခေါင်းရှိကိုအာယုံလေးကဆက်ပြီးတော့နှာခေါင်းရှိရောက်လာအဲ့ဒါနဲ့တနေ့တာမှာကျင်လဲနေကြတယ်အဲ့ဒါကိုနေ့တိုင်းငါစိတ်ငါအကုန်သိနေတယ်ငါစိတ်ကနေ့တိုင်းရှိနေတယ်ထင်တာမဟုတ်ဘူးဒီအာယုံလေးကရှိကပြေးပြီးတော့စိတ်ကနောက်ကလိုက်ပြီးတော့6ပေါက်6ဒွါရမှာသူလှည့်စားနေတာအဲ့ဒါကြောင့်မလို့မိမိတို့မသိကြတာပေါ့အဲ့ဒီတော့ဖုံးဖုံးဓာတ်ကိုတွေ့သွားတာဒီအာယုံဖန်သိမ့်တင်တာတီးတင်အဲ့ဒီစိတ်ရန်သိကောင်းတာလူတယောက်လာစကားပြောသူပြောတာသိတယ်နော်သူပြောတာလည်းသိတယ်သူလည်းပြန်ဟုတ်ကဲ့ပါပြုတ်ပဲပြောတတ်တယ်ဒါနဲ့တီးထားတယ်သူပြောတဲ့စကားတွေကဖုံးဖုံးရှိကိုအတန်မဲလာတယ်အထိပယ်ပါမလာတော့ဒီတီးထားတဲ့စိတ်ကသူအထိပယ်တွေပေါ်ထုတ်တဲ့စိတ်အဲ့ဒီစိတ်ကိုတီးထားလိုက်ဒါဘာမှတီးတယ်လို့မေးဘယ်မှတီးစရာမရှိဘူးဒါတီးတဲ့လူမှသိတယ်ဒါခန္ဓာထဲမှာလည်းမဟုတ်ဘူးအပြင်မှာလည်းမဟုတ်ဘူးအဲရှင်ထဲမှာလည်းမဟုတ်ဘူးနှာခေါင်းမှာလည်းမဟုတ်ဘူးအမမမဟုတ်ဘူးဒါတွေကရောက်တဲ့လူမှသိတယ်တီထားလိုက်တာပဲဘယ်နေရာရဲ့ဘယ်ဒေသရဲ့မဟုတ်ဘူးတီလို့ရတဲ့ပုဂ္ဂိုလ်မှတပါမြေသူမှမသိနိုင်ဘူးဒါပုံမုံတို့ပြန်ပြောပြလဲပုံမုံလည်းဒီလိုပြောမှမရောက်ဘူးတဲ့လူတွေဖြစ်နေတော့ပုံမုံကလည်းတီထားတာကိုရောက်မှကိုသိမယ်ပဲပြောလို့ရဒါအဲ့တီစိတ်ကလေးနဲ့နေတာပေါ့အဲ့ဒီတော့တင်းနာတောင်းတာတွေမရှိဘူးတိုင်းတီစိတ်နဲ့နေလာပဲမရှိဘူးနောက်ကြတီစိတ်ကြီးနဲ့နေပါများတော့မနေခြင်းဘူးသူကကြာကြနေတော့လည်းမနေခြင်းဘူးအဲ့ဒါနဲ့ပြန်မလို့အောက်ကိုညှို့ကြည့်တယ်အောက်ကိုညှို့လိုက်တော့တင်းနဲ့တောက်နဲ့တွေ့တီပြန်တီလိုက်တယ်လွတ်တယ်ပြန်ပြီးတော့ဘယ်ဘက်တီလိုက်ကြည့်လဲဘယ်ဘက်ကိုညှို့ကြည့်လိုက်တော့လဲပူရာတင်းနာတောက်နာတွေ့တယ်ပြန်တီကြည့်လိုက်တော့လဲလွတ်တယ်လိုက်ဆန်းနေတာစိတ်ကလေးကကိုယ့်စိတ်ကိုလိုက်စစ်နေတာတီကြည့်လိုက်တယ်ပြန်လွတ်ကြည့်လိုက်တယ်ဟိုမှာတင်းနာတောင်းနာတွေ့တယ်ပြန်တီလိုက်ရင်လွတ်တယ်အပိုင်တော့ကိုကိုကအပိုင်လုံနေတာဒါယောဂီတွေအကုန်လုံးရတယ်တနေ့ရလာလိမ့်မယ်အဲ့ဒီတော့ဒီလွတ်နေတဲ့စိတ်ကလေးကိုဘာကြောင့်လွတ်ရလဲဆိုတော့သူစဉ်းစားတယ်အော်ဒီမှာသွားသိတာကနံပဲဟိုကယုတ်ကြီးကဘာမှမသိပါလားမသိတဲ့ယုတ်ပေါ်မှာသွားနှလုံးသွင်းလိုက်တော့သွားတင်းနေတောင်းနေသိတာပဲဒါနံကသွားသိတာပဲတင်းနေတောင်းနေယုတ်မဟုတ်နိုင်ဘူးနံပဲလို့သိလားသွားအဲ့ဒီတော့မှဒီနန်စိတ်ကိုပြန်တီးလိုက်တော့လွတ်တယ်အဲ့ဒါကိုစာလို့ခေါ်တော့ဝိสารာလို့ခေါ်တယ်ဘာလဲဆိုပွားနေတယ်တီစိတ်နဲ့ထောက်ပြီးတော့ခန္ဓာကိုဆင်ញင်းနေတာဒါဟိုလဲဝိတက်ပြီးတော့ဝိสารာခေါ်တယ်အဲ့ဒီဝိสารာဇံခေါ်တယ်ဒါဒုတိယဇံကောင်းငင်မြေရှိုးတာမဟုတ်ဘူးเนาะဒီခန္ဓာမှာကိုသူကကိုယ်တိုင်ကိုညံနဲ့သိပြီးတော့လွတ်ရတဲ့ကိစ္စတွေဒီလိုချုပ်ပြီးတော့ဘာမှမသိဘဲနဲ့မလွတ်ကြပါနဲ့ဒါဘ ᱹ လူဖြစ်ဖြစ်เนาะသတိထားသိအရေးကြီးပါတယ်ဒီအွက်တွေအရေးကြီးလို့လဲဘုံဘုံဟောပေးလိုက်မှာဒါတွေကမရောက်သေးပင်နဲ့သုတဝါအရိယသာဝကဒါတွေကြားဘူးထားရင်တနေ့ငါလမ်းလွဲသွားပြီဆိုတာကိုသိလို့ရအဲ့ဒီတော့မှဝိတ္တဆိုတာအာယုံသိမ့်တင်လိုက်တယ်ဝိสารဆိုတာပွားများတယ်ဒါစာပေကဒီလောက်ပဲရှိတယ်ဒီလိုသိမ့်တင်ပုံသိမ့်တင်နေဘယ်လိုတင်သလဲလက္ခဏာတနေ့မှတနေ့အခုဆက်ကလေးကိုအာယုံကအရင်ပြေးတာစိတ်ကတော့နောက်ကသိကြနေခဲ့တာပေါ့ဒါမင်းနဲ့စိတ်ကရှေ့ပြေးအာယုံကအရင်လှစ်ကနေလှစ်ကနေဝင်သွားတာ
အခုနေဖုံးဖုံးဒီမှာစကားပြောလို့ဟိုကနောက်ကတိုင်းလဲကြဒီမှာနဲ့အာယုံကလှစ်ခနဲ့ဆိုနောက်ရောက်သွားတယ်အဲဘာလုပ်တာလဲဘာဖြစ်တာလဲအာယုံကကက်ကက်ဒီမှာနဲ့စိတ်ကဒီမှာသိကြနေခဲ့တယ်အာယုံကတနေရာရောက်သွားတယ်ဟောဒကမကြီးတော့နာမနေဘုံလေးလေးချုပ်ပြီးတော့အသီးလေးနေဘေးကလူတစ်ယောက်သွားသိတယ်အာယုံကစိတ်ကတော့ဒီမှာသိအသိကမ်းတော့သိနေတယ်နော်အာယုံလေးကကက်ကန့်ဒါညံထင်တတ်တယ်မဟုတ်ဘူးညံမဟုတ်ဘူးအာယုံဖုံးဖုံးလဲညံထင်ခဲ့တာပေါ့အခုအဲ့ဒီမှာဒီစိတ်ကနေပြီးတော့သဆင်းပွားရှိတယ်။နောက်တစ်ခါကိုယ့်အကူနေရင်ထိုင်နေလဲတရားမထုတ်ထိုင်နေတည်တာတည်ထားပြီးတော့လေဟိုနောက်တစ်ခါဟိုဒီဒီစိတ်ကလေးနဲ့အစင်းတစ်ခုကိုကြည့်လိုက်ရင်သစ်ပင်ဖြစ်သွားတယ်။အစင်းတစ်ခုကြည့်လိုက်မိမဘလို့သွားသိတယ်။ဒီစိတ်ကလေးပြန်ပြီးတော့ရက်လိုက်ရင်ဟိုမိမယောက်ျားပျောက်သွားတယ်။ကိုယ့်အကူသဘောကျတာ။ကြားတဲ့ပုံမှာလဲလို့အသံလေးပုံမှာသွားတည်ကြည့်လိုက်တယ်။အသံပဲရှိတယ်။အဲတော့နှလုံးသွင်းလိုက်တယ်ဒီစိတ်ကိုလှုပ်ပြီးနှလုံးသွင်းလို့တော့ခွေးသံကြက်သံဖြစ်တယ်ပြန်တည်လိုက်ရင်အတန်ပဲရှိတယ်ဟာသဘောကျတာမျက်စိပေါက်ကနားပေါက်ကနှာခေါင်းပေါက်ကကိုယ်ပေါက်ကမနှောပေါက်ကအကုန်လျှောက်လောက်တာပဲတယောက်တည်းထိုင်နေတော့ရင်းနေလဲအဲ့ဒါပဲလောက်တာအောက်ကအမှန်နဲ့ကာယကုနဲ့ထိလိုက်တယ်အဲတည်ထားတယ်သွားတည်ထားရရနေပြီးတော့ထိတဲ့အပေါ်မှာသွားနှလုံးသွင်းလို့တော့ပူတယ်အေးတယ်သိတယ်မာတယ်သိတယ်ပြန်ပြီးတော့သတိကလည်းရင်လွတ်နေတယ်တယောက်တည်းဒီခန္ဓာကိုယ်ကြီးကမဖြစ်ဘူးတာတွေဖြစ်နေတော့ကိုကိုတိုင်းလည်းစမ်းသပ်လို့ရတယ်ကိုကိုတိုင်းလည်းစစ်ဆေးလို့ရတယ်သူများလည်းပြောစရာမလိုဘူးတရားကတော့ဘာနဲ့တူလဲဆိုတော့သူများကိုမေးစရာကိုမရှိလောက်အောင်ကောင်းတဲ့တရားသူများမေးနေသေးမသိလို့မေးတာကိုကိုတိုင်းကိုအတက်ကြီးသိနေတာကိုကိုကြီးလွတ်တာလည်းကိုသိတယ်ကလူတွေမသိနိုင်တဲ့အရာအတော့ဝိတကနဲ့ဝိစာရအဲ့ဒါလိုတွေရတော့ကိုကိုတယောက်တည်းသဘောကျတာပေါ့သွားရင်လည်းဒီစိတ်ကလေးနဲ့ဝိဇာရပတ်ဆိုတဲ့ဒီလိုက်ဆန်းစူးစမ်းကြည့်လိုက်ပြန်ပြီးတော့တည်ကြည့်လိုက်လို့တော့ဒါတွေမဖြစ်ဘူးတာတွေဖြစ်တော့ကိုကိုတန်းနဲ့သွားရင်းလာရင်းနဲ့လွတ်တော့သဘောကျတာအမှတမ်းမှနှစ်သက်တယ်သူ့ပေါ်မှာအဲ့ဒါကိုပီတိလို့ခေါ်တယ်ဝိတက်ဝိဇာရပီတိအဲ့လိုသဘောတွေကျပြီးတော့သူတစ်ခါမှလောကဟိုမှာဘဝဝင်ချုပ်လို့ချမ်းသာတာလို့စိတ်ကလေးလွတ်လို့ချမ်းသာလာလို့မဟုတ်ဘဲနဲ့ဒီပီတိဒီနဲ့ဖြစ်ပြီးတော့ချမ်းသာနေတာကအမတန်ဇန်ချမ်းသာပူကောင်းတယ်ဇန်နဲ့နေပြီးချမ်းသာတာအဲ့ဒါကိုဒုက္ခလို့ခေါ်တယ်နှစ်သက်ပြီးတော့သူကဒါလေးလှုပ်လိုက်နှစ်သက်တယ်နှစ်သက်ပြီးသူကဟိုလူတယောက်ကလှူတန်းပြီးသူ့ကိုသူပီတိဖြစ်ပြီးတော့စိတ်ကလေးအေးငြိမ်ပြီးတော့နေတယ်လို့ပေါ့အလူလူတဲ့ပုံစံတွေဒါဖြစ်ပါတယ်ဒါမှမဟုတ်ကိုကိုယ်တိုင်တစ်ခုစီတစ်ခုစီခွဲပြီးတော့ဒီလိုအကျင့်နဲ့မသိကြလို့ပါအဲချမ်းသာတာအဲ့ဒီတော့ပီတိဖြစ်ပြီးတော့ပီတိဘဝနေပြီးတော့စိတ်ကလေးချမ်းသာနေတာဒါပီတိဒုက္ခခေါ်တယ်အဲ့ချမ်းသာပြီးတော့နေတာပေါ့ဒါဧကဂရမရောက်နိုင်သေးဘူးပြန်ပြီးတော့တည်တာပဲသူကတည်စိတ်ပဲပြန်ယူတာပဲဒါဧကဂရပဲသူကနောက်ကျတော့အဲ့ဒီလိုလှုပ်ပါလှုပ်ပါများလာတော့သွားဆင်းခြင်းနဲ့ပွားတယ်ပွားပြီးအပေါ်မှာအဲခုနကတော့ပီတိဖြစ်တယ်ပီတိဖြစ်ပြီးတော့အဲ့ဒီပုံမှာချမ်းသာတယ်ဖြစ်နေတာပဲဒါပေမဲ့လို့ဒီတီထားတာကြီးကိုပဲတီးနေရတာကိုပင်မလားဒုက္ခဖြစ်လားအဲတီးတဲ့စိတ်ကလေးလှုပ်ချလိုက်ရင်ငါဘယ်လိုနေမလဲတီးတီထားရတာလဲညားခဲ့ပြီလရင်းနဲ့ကိုဖုံဖုံတော်တော်ချီတယ်နေခဲ့ရတာအလကနေရုံသွားလဲတီးနေကိုယ့်အကိုထားတာပဲအလုံးလုံးမာတာဒီစိတ်ပဲလှုပ်တယ်အဲပြီးသွားရင်ကိုယ့်အကိုဒီစိတ်ကလေးနဲ့နေတယ်တောင်းတောင်းဘေးကလူစကားပြောလို့ကိုမကြဘူးဒီကောင်မင်းနားလေးလေဟုတ်တယ်ကွာငါနားလေးနာဒီလိုပဲပြောလိုက်တော့လေသူတို့မှမသိပဲနားလေးတွေပဲပြောလိုက်တာ။အဲ့လိုကိုယ်ကိစ္စနဲ့ကိုသူတို့ပြောလို့သိတာမှမဟုတ်ပဲ။ကိုကကိုပဲအေးနားလေးလို့ကွာငါနားတွေမကြားဘူးကွာတခါတည်းသူတို့လည်းသဘောကျသွားတာ။နှုတ်မဖြစ်ရင်အဲ့ဒါလေးလျှောက်ပြောနေတာ။ကိုပြောမှလည်းသူသိမှာမဟုတ်ပဲ။အဲ့လိုနဲ့နေရနေပြီးတော့တီတီစိတ်ကိုအလကားနေတီးရပါများတော့ပင်မလား။လှုပ်ချခြင်းလဲ။လှုပ်ချလိုက်ရင်လည်းဗျာမရာကြီးဖြစ်သွားမှလည်းကြောက်တယ်။ဟိုအခုယောဂီတွေရှိတယ်မိန်းကလေးတွေများဆုံးဘုံဝင်လေးမှာထိမ့်ထားတယ်အဲ့ဒါထိမ့်တာလွတ်ချလိုက်အဲ့ဒါလေးကိုဖြဲချလိုက်လွတ်ချလိုက်မလွတ်ရဘူးလွတ်ချမယ်လို့ပြန်ကြုံထားတယ်တချို့ပုံကူတွေရှိတယ်လွတ်ချမယ်ဆိုပြန်ကြုံထားတယ်ဘာလို့လဲဆိုတော့ဒါလွတ်ချလိုက်ရင်ကိုယ့်ရဲ့မိန်းကလေးရဲ့သိခါတွေများကျသွားမလားအယုတ်ဖေးများဖြစ်သွားမလားကိုယ့်ကိုထင်တတ်တယ်တရားသိတယ်လွတ်ချလိုက်ဆရာလေးတွေကပြောမယ်ကမ္မထမ်းဆရာပြောအသာလေးလွတ်ချကြည့်ဘုံဝင်လေးမှာလွတ်လိုက်ဘာမှမဟုတ်ဘူးကိုယ်ကစိတ်ကထိတ်ချုံမှုတစ်ခုပဲအဲ့ဒါလို့သူ့နဲ့ဆိုးတဲ့ဇံကြတော့တီတီစိတ်ကလေးလှုပ်ချလိုက်ဒီလောက်လွတ်ထားတယ်လည်းသိတယ်အားလုံးနဲ့စုံစမ်းပြီးလို့ရတဲ့
တီစိတ်ကလေးကိုကိုကလှုပ်ချရမယ်ဆိုတော့မလှုပ်ရဘူးငါလှုပ်လိုက်ရင်လောကီအတိုင်းပြန်ဖြစ်သွားမလားဒါမျိုးလေအမတန်ရာခဲတဲ့ကိစ္စကိုကွန်လည်းစစ်လို့ရတယ်ကိုကွန်လည်းလွတ်တယ်ကိုကွန်လည်းပြောင်းအောင်လုပ်လို့ရတယ်အဲ့ဒါလို့ရာခဲတဲ့ကိစ္စတကူကိုကိုဖြတ်လိုက်ရမယ်ဆိုရင်ဒါတွေပြောက်ဘူးလို့ဗျမ်းမရလူလောကလူစိတ်ကြီးများဖြစ်သွားမလားစိုးရိမ်နေတယ်ဒါစိတ်ကလေးစိတ်ကဒါမျိုးဒီလိုထိနှားရတယ်အမတန်မှပင်မလာဒီတီထားရအဲ့ဒီတော့မှတီစိတ်ကမထူးတော့ဘူးဖြစ်ချင်တာဖြစ်မတီတဲ့စိတ်ကတော့ဖြုတ်မယ်ဆိုလို့တီစိတ်ကလေးကိုမဖြုတ်ရဲဖြုတ်ရဲဒါလေးတီတာလေးဖြေချလိုက်ပြန်တီထားလိုက်စိတ်မဖြုတ်ရဲဘူးတစ်ခါပြန်ပြီးတော့ရှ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 ော့ချလိုက်တယ်အဲအပြန်တင်ထားတယ်ဟိုသွားပြီးတော့ပြန်ပြန်လဲကိုတီစိတ်ကလေးပြက်သွားမှဆိုလို့လန့်နေတာဖြုတ်နေတာသူနောက်ကျတော့တဖြည်းဖြည်းဖြုတ်ရင်းပြီးနောက်ကျတော့မှအကက်ခါပြီးတော့တတိနဲ့တတိရှင်ရှင်အဲ့မှာသတိဘူဝင်လာတယ်အဲ့ကြတော့သတိဘူဆိုတော့ရိုးရိုးသတိတွေနဲ့ तू ကစိုးရိမ်ပြီးတော့ထပ်ဆင့်သတိထားတဲ့ဘူဥပမာမှောင်ထဲမှာရိုးရိုးဒီလိုအလင်းအောင်သွားတဲ့ပုံကောင်နဲ့မှောင်ထဲတောထဲမှာသွားတော့ပို့ပြီးတော့သတိထားတာအဲ့လိုပဲပေါ့ तू ကပို့ပြီးတော့သတိထားနေတယ်အဲ့ဒီတော့မှတခါဒီသတိလေးကိုတခါထိုင်းရင်ထိုင်းရင်ထိုင်းရင်နဲ့ဒါအဲ့ခုနကတော့ပြန်ပြန်တက်မေးတာကလည်းရက်ကြသေးတယ်သုံးလေးတိုင်လောက်ကြာသေးတယ်အဲ့ဒါကလည်းနောက်ကြတော့မထူးတော့ဘူးအဲချချလာတော့တေးချလဲပြန်လဲကြည့်လိုက်ကဘုံဝင်လေးမှာသူ့ဘာသူတီးနေတယ်ကိုကမှားမှန်းသိသွားတယ်ဟာငါမှားပါလားတီးနေတာသူ့ဘာသူတဲ့ငါအယူနဲ့တီးနေပါလားကိုကသဘောပေါက်သွားတယ်စိတ်ကလေးကဟာရယဝိထုယုံမှလေးတီးနေတယ်ဘလို့တီးလဲဆိုတော့ဖန်ခွက်ထဲမှာလက်ဖက်ရည်ပကံထဲမှာဗရယ်ရည်လေးထည့်ထားတယ်လို့လက်ဖက်ရည်ပကံထဲမှာဗရားလေးထည့်ထားတော့ဗရယ်ရည်လေးကသူ့ဘာသူပြန့်မနေဘူးကြီးလို့လုံးလုံးလေးနေတယ်သူ့အလုံးလေးလှဲ့ကြည့်လိုက်လဲလှုပ်ကြည့်လိုက်လဲလုံးလုံးလေးပဲပြန်ဒီဘက်လှဲ့ကြည့်လဲလုံးလုံးအစီလည်းမကတ်ဘူးတစ်ဖက်ပကံကိုအစီလည်းမကတ်ဘူးအဲ့ဒီဥပမာလို့ဒီဘုံဝင်မှာ तू ကသူ့ဘာသူလေးကြာလို့တော့တီးနေတယ်နောက်ကိုယ့်ကိုလှုပ်တည်ကြီးဟာဒါငါလှုပ်တည်ကြီးပဲလက်ဆက်သူ့ဘာသူဘုံဝင်မှာကြာနေတီးပြီးသားကြီးอ่ะအဲ့ဒီမှာမှဧကကရာအစစ်ဖြစ်သွားတယ်ဟိုကတီးနေတာဧကကရာထင်ခဲ့တယ်မဟုတ်ဘူးအာယုံသိမ့်တင်တာသာဝိတ္တလို့ခေါ်တယ်ပထမဇံပေါ့ဧကဂရဆိုတာခုနဘုံဝင်မှာကြာပြီးတော့ကိုယ်လည်းလှုပ်เสียမလို့ထိမ့်เสียလည်းမလို့သူ့ပါသူကိုဘုံဝင်လေးမှာတီးနေတယ်ဒီစိတ်ကလေးရသွားကိုယ်ကဖန်ထိမ့်เสียလည်းမလို့ဘယ်အချိန်မျိုးကြည့်ကြည့်ဒီစိတ်ကလေးကတီးနေတယ်အဲ့ဒါရသွားရင်လောကအထွတ်ထိပ်ပဲရှင်းလန်းနေသွားပြီဒီပုဂ္ဂိုလ်ရဒါကိုဝိတ္တဝိสารပိဋိဒုက္ခဧကဂရဆိုတဲ့ဇံငါဆိုတာဒါကိုအကျင့်နဲ့ဖုံဖုံပွားပြတာအဲစာလို့တော့ဝိတ္တဟာအာယုံသိမ့်တင်တာဝိสารဆိုတာပွားများတယ်အဲယုံနာနေပွားများတယ်ပေါ့သူတို့စာပေမှာပိဋိဆိုတာအဲမှာနှစ်သက်တာကိုပိဋိလို့ခေါ်တယ်ဒုက္ခဆိုတာစိတ်ကလေးချမ်းသာတာကိုပြောတယ်ဒီလိုမရဘူးခန္ဓာမှာကိုခြင်းနဲ့တက်သွားဖုံဖုံလို့ရတော့အကျင့်နဲ့တွက်ပြီးလွတ်အောင်လို့သွားတဲ့ラインတွေပါဖုံဖုံလို့အဲ့လိုသွားပြီးမှကိုဇံလောကီဇံနဲ့လက်ပြုတ်သွားမရှိတော့လုံးဝမလို့ကျွန်တော်ဒါလေးလည်းမဟုတ်ဘူးသက်တဲ့သင်ညာရဲ့လိန်ချက်တွေသိသွားတာအဲ့ဒီတော့မှဒီဘုံမှာဟာရယဝိတုယုံမှာဘုံဗရေရည်လေးလို့တဲပြီးတော့နေတယ်အဲ့ဒီစိတ်ကလေးတီးနေတယ်အဲ့ဒီကြာရင်သူများစိတ်တွေလည်းသိလာတယ်အဲ့ဒီကြာမှသူများစိတ်တွေဘာလုပ်လဲဆိုတော့အကုန်လုံးဒီမနှောမှလာသိတယ်သူတို့ဟိုမှာဖြစ်လိုက်သူဗရေရည်လေးလို့ဖြစ်နေတဲ့စိတ်ကလေးကဗရာလုံးလေးလို့ဖြစ်နေတယ်ဟိုဗရာလုံးလေးများဟိုကလူတစ်ယောက်ပြောရင်ဟာအဲ့ဒီတီးတဲ့စိတ်ကလေးမှလာလာပေါ်တယ်သောတာနဲ့လာရင်အမေရောက်လာဒီမှာကျူးနေတဲ့စိတ်ကလေးကမဲသွားဟောသူအမေလေးနဲ့လာတာပဲသူကစိတ်မြတ်တာနဲ့လာတာပဲဟောသူကသောတာနဲ့လာသူကအကြောင်းလုပ်ချင်းလို့လာတာပဲမနှောဘုံဝင်စိတ်ကလေးကအလိုလိုသိနေတယ်ဒါကို့အတွက်သိတာကိုဟာကို့အတွက်ကိုသိနေတာပဲအဲ့ဒီတော့အရှောင်လုံးတိန်းလို့သိကောင်းရန်သူမှန်းလည်းသိတယ်အန္တရာယ်ဖြစ်မှန်းလည်းသိတယ်ဒီစိတ်မှကိုလာလာပေါ်နေလူတစ်ယောက်ကြံစီလိုက်ရင်ဒီမှာကို့မှာလာပေါ်နေမနောမှာကောင်းအောင်ဘုံဘုံဒီကြောင်းမှာနေတယ်ဒီလက်ရှင်နေရတယ်အဲ့တော့ဘုံဘုံစိတ်မှာလားပုံရင်ဒါမှန်းနေပြီသူတို့ဘုံဘုံကြည့်တယ်ဩဒါဘာကြောင့်ပေါ်တယ်ဘုံဘုံစစ်စစ်ကြည့်တယ်တောင်းတောင်းမပြောဘူးအဲ့ဒါလိုပဲနေတာပေါ့အဲတရားနဲ့ဆိုရင်ဘုံဘုံကအကုန်လုံးကိုတရားမှမထားဘူးကြောင်းမှာလဲကြက်မှတ်တယ်ကြံတဲ့အချိန်တော့နေခြင်းလို့နေဘုံဘုံလက်သင်ခံအဲတရားနဲ့ကြာရင်တော့နက်နက်လေးဘုံဘုံအဆွေဆောင်မခံဘုံဘုံတပြည့်တည်းအဲ့လိုဘာလို့လဲဆိုတော့ဒီစိတ်တွေသိအောင်လို့လုပ်တာသူတို့လည်းသိတဲ့လောက်သိလို့လည်းအခုဒီစကားမျိုးဆိုရင်ဒါဖုံဖုံလွှဲလို့ရတယ်ဖုံဖုံတက်เสียရတော့မလို့ဒီစိတ်ပိုင်းလေးပြစ်တဲ့နေရာမှာသူတို့အကုန်ပြစ်တတ်တယ်ဒီဆရာလေးတွေအခု
ဟိုမှာနောက်ပိုင်းမှာလုံနေတဲ့ဆရာလေးတွေလည်းအကုန်လုံးပြစ်တတ်တာပဲဒါမင်းနဲ့ဟိုသကလုံးပါလေဘ ഹു သုဒ္ဓကျွယ်တဲ့ပုဂ္ဂိုလ်ကများများပြစ်တတ်တယ်ဘ ഹു သုဒ္ဓနဲတဲ့လူကတစ်လုံးကောင်းနှလုံးကောင်းပြစ်တတ်တယ်ဒါပဲกว่าတယ်ဒါစိတ်ကတော့သိကြတယ်သူသိပြီးတော့ဟိုအကြီးပုဂ္ဂိုလ်တွေလိုစကားပို့ပြီးတော့ဘ ഹു သုဒ္ဓနဲတော့ဘ ഹു သုဒ္ဓနဲတယ်လို့ပဲသိပြီးတော့သူတို့ကပြတတ်တယ်ဘ ഹു သုဒ္ဓများတဲ့လူကများများနဲ့သူခန္ဓာမှာသိပြီးတော့ပြတတ်တာပဲရှိတယ်ပြရတာတည်းကတော့အားလုံးပြရတဲ့ပုံပုံတပြည့်တည်းတမ်းပါအဲ့ဒါလိုပဲဒါစိတ်ကိုစစ်တာနော်လောက်ကြအမင်းတို့ပြန်သွားလဲကိုယ်စိတ်ကိုယ်စင်နောက်သူများစိတ်တွေအလိုလိုသိလာလဲမင်းတို့အံ့ဩစရာကောင်းအံ့ဩစရာကောင်းလို့အဲ့ဒါလေးလိုက်မသိနဲ့ကိုယ်စိတ်တာကိုပြန်ဆက်အဲ့ဒါလိုပဲဒီမနှောမှသိလာတဲ့ကဒီစိတ်တွေသိလာရောဩထူးဆန်းတာပေါ့နောက်ကြတော့ဒီစိတ်တွေသိလာတော့ကိုယ်စိတ်ကသိပြောလိုက်ရင်မှန်းနေရောသူတို့ကလည်းအမလေးသဘောတွေကြအဲ့ဒီတော့ဖုံဖုံတို့ကလည်းငိုတွေရအကျင့်ပါတာတော်ရဲမှနေတဲ့အကျင့်တွေပါတော့လူတွေလာမှသိကြောက်တယ်ဘုံဘုံအဲ့ဒီတော့ငါပြောလိုက်ရင်သူတို့ကသိတယ်သိရင်ငါကြီးညိုမယ်ငါ့ကိုကြီးညိုကြလိမ့်မယ်အဲ့ဒီတော့သူတို့မကြီးညိုအောင်သူတို့လည်းတရားရအောင်ငါဘယ်လိုလုပ်မလဲဒါဘုံဘုံအခုဟိုလင်းလို့ပေါ့ရမှုနဲ့နှိပ်တယ်လို့ကိုလိုချင်တယ်လို့ရမှုနဲ့နှိပ်ရတယ်လို့ငါစိတ်ကနေလို့သူတို့စိတ်ကိုတတ်ပြီးတော့ဒီပါဇက်ကပြောရင်သိသွားရင်အာဆရာတော်ပြောတာဟုတ်လိုက်တာမနီရာဘလို့ဖြစ်လိမ့်မယ်အဲ့လိုမဖြစ်အောင်လို့ငါမနှောနဲ့တရားနဲ့တိတ်ပြီးတော့ပြလိုက်ဟိုမှာမှန်းနေရမှာဘုံဘုံအဲ့ဒါရှာခဲ့သေးတယ်တော်တော်ကိုရှာတာရတယ်ကလည်းရတယ်မရတာလိုက်လောက်တာအတ္တကြီးဖြစ်နေတော့လည်းမလုပ်ချင်ဘူးလုပ်သမျှအတ္တဖြစ်နေသူ့သဘာဝနဲ့သူ့အနတ္တနဲ့ပေါ်လာကြတော့လည်းတန်းလို့ဟောဘုံဘုံပြောလိုက်တာနဲ့ဟိုမှာသွားဖြစ်တာနဲ့မှန်းနေသဘာဝနဲ့ကြတာဘုံဘုံကတရားနဲ့ပြောဖြစ်အောင်တော့အတ္တနဲ့လောက်တာဒါသမာဓိကန်းနေအတ္တနဲ့လောက်တာသမာဓိကြီးပဲကိုယ်တယောက်ရဲ့စိတ်ကိုသူတယောက်ရှိပို့ယူလာလို့ရတယ်အဲ့ဒါကဟိုလင်းခေါ်တယ်သမာဓိအတ္တနဲ့ပို့တာဒါတယ်လီပသီနီးခေါ်တယ်တယောက်နဲ့တယောက်စိတ်ကိုရိုက်ယူသွားတဲ့နည်းတယ်လီပသီလို့ခေါ်တယ်သူတထူးရဲ့စိတ်ကိုသိတယ်သူကလည်းကိုယ်စိတ်ကိုသိတယ်ဒါဖုံးဖုံးမှာတချို့ဒကမတွေရတယ်ဒါလူတိုင်းလည်းမရဘူးနော်သူ့ပါရမီနဲ့သူပဲရတယ်လူတိုင်းရတယ်လို့မထင်နဲ့အခုဇန်လည်းပဲလူတိုင်းမရနိုင်ဘူးသူ့အတိတ်ကဇန်အားကောင်းလာတဲ့ပုဂ္ဂိုလ်ဟောဒီမှာရကိုရဒါကြောင့်မလို့ဒီလမ်းကိုလည်းဖုံဖုံနဲ့နဲ့ဟောပြတာကနောက်နောက်ကိုသိအောင်လို့ဟိုဝိတ္တဝိสารာပိဋိဒုက္ခဧကရဇန်နေရာအာယုံဝန်းနေဖန်သိမ့်တင်ပုံလေဒီတရားအထုတ်တဲ့အခါကျအားလုံးနေကြကဲအားလုံးပြီးသွားရင်နှာခေါင်းလေးကိုအာယုံပြုဘယ်အာယုံမှမပြောင်းနဲ့အာယုံလေးကိုဝင်လေထွက်လေချင်းမှအာယုံပြုသိရင်အဲ့ဒါပထမဆုံးခေါ်တဲ့ဖုံဖုံတို့အာယုံသိမ့်တင်တာဒီကနေအခြေခံခေါ်လာတာအာယုံသိမ့်လိုက်တာနောက်ဟိုမှာတကယ့်ဝေဒနာကနေတွေ့တော့စိတ်ကသက်သက်အာယုံကရှိကပြည့်ပြည့်သွားတာလေးကိုဒါအင်မတန်ညံကောင်းမှသွားတွေ့တာညံကပြန်ပြန်သိမ့်တင်တာအဲ့ဒါနောက်တညံကူတာအထက်ညံတွေကိုလိုချင်အဲ့ဒါလိုလုပ်ရပါတယ်ဒါကြောင့်အဲ့ဒီတော့မှတချုပ်ပြီးတချုပ်တချုပ်ပြီးတချုပ်ဘာလို့မချုပ်တာအာယုံကလိုက်ပြီးတော့ဘုံတွေကူပေးတာမျက်စိဘောက်ကနေနားဘောင်ကူလိုက်နားဘောက်ကနေနှာခေါင်းဘောက်အာယုံကလှက်ကူသမျှစိတ်ကလိုက်သိနေတာပဲဒါဒီမိမိတို့အဲ့ဒီအာယုံနဲ့စိတ်ကိုမြင်အောင်မြင်အောင်ရှုခုခန္ဓာထဲမှာဒီစိတ်ဒီယုတ်ကြီးနဲ့အခုလက်တိထိုင်းနေတဲ့ယုတ်နဲ့ဆိုးတာစိတ်ကဆိုးတာယုတ်ကြီးကဘာမှမသိချာဘူးငတုံးကြီးအဲစိတ်ကသိတာအဲစိတ်နဲ့လှင်တဲ့ကောင်ကအာယုံကဆိုးတာအာယုံကလည်းဘာလို့ဆိုးတာဆိုးခြင်းလို့ဆိုးတာမဟုတ်ဘူးမျက်စိတွေနားတွေနှာခေါင်းတွေပါးစပ်တွေကိုယ်တွေမှာပုံမနှောတကားတွေမှာပိတ်ခဲလို့မျက်စိတကားနားတကားနှာခေါင်းတကားကိုယ်တကားမနှောတကားမှာသတိဆိုတဲ့တကောလင်းနဲ့တကားမပိတ်ခဲ့တဲ့အတွက်သတိမရှိတဲ့အတွက်ဒီအာယုန်နေချက်စားခံရဒီမျက်စိမှာသတိနားမှာသတိနှာခေါင်းမှာသတိထားခဲ့ရင်ဒီအာယုန်နေချက်စားမခံရဘူးအဲ့ဒီတော့ဒီအာယုန်နေချက်စားတာမျက်စိနားနာလျှာကုံမနှောဆိုတဲ့6ပေါက်6ဓာတ်မှာတကားမရှိဓာတ်မရှိဒီအစင်းနေအတန်နေရကလည်းမြင်လိုက်ကြားလိုက်ဝင်လိုက်ထွက်လိုက်လုံနေတော့မိမိတို့ဘာမှမသိတော့ကိုယ့်ကိုယ်လူပဲထင်နေကြတယ်သေမတာသေသွားနောက်ဘဝကူးသွားတယ်ဒီရုပ်ကြီးသေမတော့မသိဘူးဟိုဘွားရမဆက်ပြောသွားတာဒီဘွားမှာငိုလေသိအောင်ငိုသူဘာတော့မသိဘူးဘာလို့သာသမီသိလို့မိဘနှဘငိုသိအောင်ငိုဟိုပုဂ္ဂိုလ်ကမသိဘူးဘယ်သိမလဲဟိုဘွားတခုမှရောက်တဲ့ဘွားပြောတယ်အခုဒကမကြီးတို့တွေဘွားတခုကနေဒီဘွားဘွားကူးလာကြတာအကုန်လုံးဘုံဘွားအစားဟိုဘက်ဘွားကသေသွားတဲ့ပုဂ္ဂိုလ်တွေကမလုံးလားမဆွေးဘူးလားမေးစဉ်းစားကြည့်စမ်းမိသားစုတွေကလေသေသွားတယ်ဆိုရင်လွန်ရငွေကြမှာပဲဘုံဘုံတို့သိကြလားဗျာသိပါဘူးအဲ့ဒါလိုပဲနောင်ဘဝသွားလဲမသိဘူးဒီမှာကလည်းရင်ခွဲအောင်ငိုသိအောင်ငိုဘာမှမသိဘူးဟိုဘုံရောက်လျက်ဘဝမှာကိုပြောသွားတာ
ရောက်လို့ရပါမယ်ဘာလို့ဖုံဖုံလို့ကြည့်လဲဒီအနာရဝင်တထေးအနာရဝင်ငေါလင်သုတ်တံမှာကြည့်အနာရဝင်တထေးကြီးကသောတာပန် तू ကလှူဖို့ပဲရှိတယ် तू ကဖယားနဲ့ဒီလောက်နဲ့အနာထဘိန်ဒီကအနာသမိုင်းတထေးလောက်လှူတဲ့ပုဂ္ဂိုလ်ဘာတူမှမရှိဘူးတခါလဲအကုန်လှူတာ तू ကလှူလို့မကလှူလို့ तू လှူစရာမရှိရင်လေဒီရာဟုလေးပြေပြေသွားလှူအဲ့ဒါတထေးရဒါသေကံကြီးကြတော့ဝိရဏလေးတက်တော့သူမလောက်တာတကယ်မလောက်တတ်တာဘာလို့လဲသူကလှူဖို့ပဲဒါနပဲဥစည်းတာတာဖုံဖုံရှိမှလည်းရှိတယ်တပြည့်တည်းတကယ်တည်းတည်းဒါနဆိုအကုန်လှူတယ်ဖုံဖုံရှိဝိပဿနာအထုပ်ပါဆိုတော့တွန့်တယ်တီဆားနဲ့တွတ်တယ်လို့အဲလှူစုံတော့လှူတယ်တခါကြီးရုပ်ဓာတ်လှူတယ်တင်မဘေးကလှူတာပဲလာဝိပဿနာအထုပ်စဉ်အဲ့ဒါတီဆားနဲ့တွတ်တယ်အေးပါဘုရားတပြည့်တော့မအားသေးလို့အဲ့မအားတာသေတဲ့ဒီအားမှမဟုတ်ဘူးဖုံဖုံသိတယ်ဘာတူးမှအားကြတာမဟုတ်ဘူးသေးရတော့တချို့မအားဘူးအဲအလုတ်လုတ်ရင်းနဲ့လေသေသွားတာမအားလို့သေသွားတာအဲအဲ့တော့ဒါသူကဒီအနာသမင်းတစ်ထည်လဲဒီလိုပဲဒါနဟိုတာဥစည်းပြုတယ်သီလဘာဝနာကိုဒီလောက်မဟုတ်ဘူးဘာဝနာကိုအကြောင်းမထားတော့သေကံနေကြတော့ဝေဒနာတက်တော့ဒုက္ခရောက်ပြီဒါဖယားနဲ့အတူနေခဲ့တာနော်အနာသမင်းတစ်ထည်ရဒီတရားတွေလဲဟောရတာနဲ့ဒီအကျင့်တွေကိုသူမကျင့်ခဲ့ဘူးဒါကျင့်တယ်မထင်နဲ့အဲ့ဒီတော့မှသူအသေးအတန်ဖြစ်တော့မခံနိုင်တော့သူ့ရဲ့ဟွန်လင်းတွေကိုချေကျွန်တွေကိုသွားစားမှာဟွန်လင်းကိုသွားရှင်သာရိပုတ္တရာကြီးသွားပင်စားမှာဒီမှာဖြင့်အနာသမင်းတစ်ထည်ကြီးပေါ့လေအနာသမင်းတစ်ထည်ဟာယောဂတွေအင်ပြန်ပြင်းနေပါတယ်အဲ့ဒီတော့လာပြီးတော့ယောဂပြောင်းအောင်ဟိုဟောတော်မူပါလို့သွားလျှောက်ဆန်းဆိုပြီးတော့ချေကျွန်တယောက်လျှောက်ခန်းလိုက်တယ်အဲ့ဒါချေကျွန်ကအတင်းပြေးပြီးတော့ရှင်သာရိပုတ္တရာလျှောက်တော့ရှင်သာရိပုတ္တရာလိုက်လာလိုက်လာတဲ့အခါကျတော့ကြည့်တယ်အတင်တည်းမင်းယောဂတော်တော်တက်တယ်တက်ပါတယ်ဗျာဒါပြင်ဒီယောဂဟာဒီဝေဒနာဟာတိုးဖို့မြင်သလားရှေ့ဆက်ပြီးတော့တိုးဖို့မြင်သလားဆုတ်ယုတ်ဖို့မြင်သလားဟိလာအရှင်ဗျာဆုတ်ယုတ်ဖို့တော့လုံးဝမမြင်ရှေ့ကတော့တိုးရတိုးရယောဂဝေဒနာတက်နေပါတယ်ဆိုတော့မှဒီဝေဒနာကမ္မထမ်းကိုဒီခံစားတဲ့သဘောနဲ့ဒီယုတ်ဝေဒနာဒီယုတ်ကအနာတမင်းတတိယယုတ်မဟုတ်ကြောင်းဟောက်ပြန်တဲ့သဘောခံစားရတဲ့ ਨੇ ဒီရုပ်နဲ့နာမ်ကိုတခါတည်းကိုခွဲကြံစိတ်ဖြာပြီးတော့ဒီရှင်သာရိပုတ္တရာကြီးဟောလိုက်တာအဲဝေဒနာနဲ့ရုပ်နဲ့ကွာပြီးတော့အဲ့မှာဝေဒနာဘဝနဲ့ချုပ်သွားချုပ်လဲချုပ်ဝေဒနာလဲချုပ်စိတ်လဲပြုတ်သွားတော့သေသွားတာပေါ့နတ်သားတခါတိုင်းဆိုတက်ဖြစ်နတ်သားဖြစ်နေရောဒီမှာဖြင့်အနာရှင်သတိသေးတယ်ဆိုငိုကြယိုကြဘာမှမလုပ်ရသေးဘူးဒီမှာအလောင်းတော်ကသေကာစားရှိသေးတယ်အလောင်းကြီးမှာပြင်ဖို့ဆင်ဖို့လုပ်နေတော့ရှိသေးတယ်အနာသမင်းတည်းအနာသမင်းနတ်သားဟောငါဘာဖြစ်ရတာလဲဟောငါဘဝပြောင်းသွားပြီအနာသမင်းနတ်ဘဝနေပြီလားနတ်သားဘဝရောက်နေပါလားဘာကြောင့်ရောက်ရတဲ့ဆင်ញင်လိုက်တော့ရှင်သာရိပုတ္တရာကြီးရဲ့ကျေးဇူးပဲဒီဝရဏကိုခွာအောင်ခွာပြီးတဲ့အတွက်ငါဒီလိုလွတ်ရပါလားလို့သိပြီးတော့ကလည်းဘုရားကြီးဆင်းလာမြတ်စွာဘုရားသိတယ်အနာသမင်းနတ်သားမှသိတယ်မြတ်စွာဘုရားသင်နတ်သားဘယ်လိုလဲလို့မေးတော့တပည့်တော်အနာရှင်တထေးကြီးပါဗျာနတ်သားပါဆိုတာသင်ရဒီလိုနတ်သားဖြစ်ရတဲ့အကြောင်းဘာကြောင့်ဖြစ်သလဲမိတယ်ဒါနောင်နောက်သားလေးဖုံဖုံတို့အခုလိုနားထောင်နိုင်အောင်အခုလိုဟောနိုင်တာအဲ့ဒါကြောင့်ဟောနိုင်တာဖယားကပြန်မေးတယ်ပြီးတော့မှတပည့်တော်ဝေဒနာတွေတက်ပါတယ်ဗျာဝေဒနာတွေတက်တာကိုတပည့်တော်ဘယ်လို့မှမလုပ်တတ်ဘူးအဲ့မှာတပည့်တော်တော့အရှင်ဘုရားဘုံမှာစိတ်တန်တရားဖြစ်ပါတယ်ငါဒီလောက်လှူတန်းနေတဲ့ပုဂ္ဂိုလ်ဒီဝေဒနာကိုကျွအောင်မဟောနိုင်ဘူးဒီရှင်သာရိပုတ္တရာဟောတယ်ဆိုတပည့်တော်ဖိလိချပြီးတော့ငိုခဲ့ပါသေးတယ်လူဘဝတုန်းကအဲ့ဒီတော့ရှင်သာရိပုတ္တရာပြောပါတယ်အော်အသင်တထင်းမင်းစစ်ဖျားဟောလိုက်တာမှဒီဝေဒနာကို45ဘာပလောက်ဝေဒနာနဲ့လွတ်တဲ့တရားမရှိဘူးဟောနေတာပဲသင်ကဟောတဲ့ပုံမှာအာယုံမရှိဘူးပဲဒီကြောင်းလာလို့ချင်းဘယ်နေရာပြက်နေတဲ့လှူမဲအဘာလေးလိုအပ်တဲ့လှူမဲပဲဒကာကြီးကစိတ်ထဲရှိနေတော့ဟောတဲ့တရားမသိဘူးအဲ့ဒါကြောင့်လို့ဘုရားဟောပါတယ်လို့ပြောခဲ့တယ်အဲ့ဒီတော့မှတပည့်တော်ကနောင်နာတွေရပြီးတော့ရှင်သာရိပုတ္တရာကြီးဟောတဲ့ဒီဝေဒနာကံကိုအဲဆုံးအောင်လိုက်လိုက်လို့တပည့်တော်အခုလို့ဝิญဉဉ်ချုပ်ပြီးနာသဖြစ်ပါတယ်ဆိုတော့မှဘုရားသာဓုခေါ်တယ်ဟိုမှာဖြင့်ဟိုမှာအလောင်းငိုကြတော့သတိကိုမရဘူးသူကဒါအနာသမင်းတုတ်မှကြည့်တယ်ဟောအနာသမင်းလည်းသူလည်းဟိုမှာတကလည်းကြေးကျွန်းနေသူ့ရဲ့ဟိုလည်းမိမတွေတတိကတော်တွေငိုကြတာသူလုံးဝကြယူမဆိုင်ပါဘူးဒီဘွဲဘွားမှာပဲသူကသူရောက်သွားတယ်လို့အဲ့ဒါလိုပါပဲယောဂီတွေလည်းပဲ
ကိုစီကိုဒီလိုလားဆွဲနေကြတာတေကန်နေကြရင်ကိုဆွဲနေကိုပါသွားရဒီကြံနဲ့မိသားစုဘာမှမသိဘူးတဖုံဖုံလာလာမေးတယ်တချို့အသေးတော့ပဲသွားလာအတက်ပြောရင်လည်းမှန်တာပြောရင်လည်းလက်သက်မခံတာရှိတယ်အဲ့ဒါကြောင့်မှန်တာလည်းမှန်တိုင်းလည်းမပြောရဖုံဖုံတို့ကတခါလေသိတာပဲဖုံဖုံတို့ဖုံဖုံတပြည်တည်းမှာလည်းဘာဖြစ်သွားဘာဖြစ်သွားလဲတခါတလေလို့ပေါ်တယ်အမြဲတမ်းမပေါ်ပါဘူးဒါကလည်းအမြဲတမ်းမရပါဘူးသူကသူပေါ်ပေါ်လာဒီတရားတွေကအဖုံဖုံရဲ့နှမအရင်ဖုံဖုံရဲ့အမအကြီးဆုံးကြီးဘယ်ရောက်လဲဟိုဟောဒီကဘာကြီးရဲ့အောက်မှာမှောင်းနေတဲ့အချမ်းအောက်မှာသမုတ်တရားကြီးအဲသမုတ်တရားမှာငကားကြီးဖြစ်ကဲဘယ်လိုလဲဘတ်တာမှမကျွတ်တော့သူကဒါမြငမကဒီလူပြင်းမှာဘာလုပ်လဲဦးစင်းကအဲ့အကြီးမနဲ့နေတာများတယ်ကြောင်းတက်တော့လဲအဲ့ကြီးမနဲ့အတူနေတက်ဘာလို့သူကသူလှဖို့ပါဖို့လုပ်တယ်အိတ်တယ်အဲဈေးသွားတယ်သူယောက်ျားချင်းအင်းရဝယ်ပြီးတော့ပြန်လာချက်ပြုတ်စားတယ်လှူလဲမလှူဖုံဖုံပြန်ကြည့်တာအဲဆုံးတော့လောင်တယ်အเจ้าမှာဒီအိမ်မှာအိမ်တိုင်းစွန်းနေရှိတယ်အိမ်တိုင်းစွန်းလေးလောက်လောင်တယ်အဲအလကားနေသူအိတ်တယ်သူကသူကလှပြင်းတယ်အဲ့တော့ရောက်လာဆိုအဲ့ဟိုဒီအောက်မှာလေးနေလဲမရှိဘူးဟောဒီအောက်မှာအဲ့ဒီမှာလေသမုတ်တရားကြီးမှောင်မဲကြီးထဲမှာအဲငကားတွေဖြစ်နဂါးမကြီးဖြစ်နဂါးဆိုလို့ဒီလိုတွဲလောင်းနေတဲ့အချုံတက်နေတဲ့နဂါးတော့ဘုံဘုံမသိဘူးဘုံဘုံတွေ့တဲ့နဂါးကတော့သူကဘယ်လိုဖြစ်လဲဆိုတော့စိတ်ထဲမှာပါဘုံဘုံဩငါမမဘေးရောက်နေတယ်လေဆိုလို့စိတ်တစိတ်ဖြစ်သွားဘူးဖြစ်သွားဘူးလို့ဆင်ញင်ကြည့်တာဆင်ញင်ကြည့်လိုက်တဲ့အခါကျတော့ဟိုးပြာပြာကြီးထဲမှာရောက်နေတော့မှုံနေမှုံဝညံ့နေသောမမှောင်တမောင်လေးလို့အစိမ့်ရောက်ရင်တွေ့အပြာရောင်နေတိချောင်းငုတ်ငုတ်ကြည့်အောက်ကိုနှိမ့်နှိမ့်ကြည့်သွားတာကြည့်သွားတဲ့အခါကျတော့ဖွေးကနေဖွေးကနေတွေ့တယ်။ဘာရီဖွေးနေရလဲဆိုတော့တိချာဆင်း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 သမာရီပေါ့လေဆင်းနေဆိုတာကိုဆင်းတာမဟုတ်သမာရီရတကလည်းနင်းကြည်တဲ့ကြည်အောင်လိုက်သွားတာ။အဲ့မှလိုက်သွားတဲ့အခါကျတော့ဖွေးကနေဖွေးပြဘယ်ဟုတ်မလဲလှိုင်းလုံးတွေကိုတလုံးပေါ်တလုံးလှိုင်းလုံးတွေကဖွေးတာတလုံးတလုံးလည်းဒီကြောင်းလုံးတော့မကဘူးလှိုင်းလုံးကြီးတွေကတကလည်းဒီလိုအောက်ရောက်သွားရင်ယောက်ကြီးလိုပဲအပေါ်ပြန်တက်အဲ့ဒါကြီးတွေဖြစ်နေ။အဲ့ဒီလိမ့်လုံးကြီးတွေတန်းမာလေမိန်းကလေးတွေလားယောက်ျားလေးရမသိ။ဟိုးငုတ်ချီပေါ်ကြီးငုတ်ချီပေါ်ကြီးနဲ့အာရွယ်ဟိုဘာနဲ့လဲငရံသားပေါက်အုပ်တွေလိုပဲ။ဟာလေမွာနေတာပဲအဲ့ချောင်းတော့။ဟိုဓာရီရဲ့ဘာရီလေးကြည့်တယ်မိန်းကလေးနဲ့ဘာနဲ့တူလဲဆိုတော့ခေါင်းချော်ပြီးမြစ်ထဲမှာလေခေါင်းချော်ပြီးရေငုတ်ပြီးပြန်ပြန်သိမ်းတော့သဘင်ရောဒီလိုသိမ်းလိုက်တယ်လို့ပဲ။အဲ့လိုလုံနေကြတာအကုန်လုံးပဲ။ဟောရေအော်ဒီမှာဒီကြီးစံဒီလောက်အသူတရားနဲ့တဲ့နေရကျော်လင်းလိုင်းလုံးကြီးတွေကြားထဲမှာသူတို့ဘာလုပ်နေကြတာဒါဘာတွေလဲလို့ကြည့်လိုက်တော့ဘုံဘုံကြည့်နေဒီမာရာကြည့်နေတယ်ဟိုးပဲလမ်းအိမ်လောက်မှာဘုံဘုံအမှားသွားတွေ့ဒီကနေဒီကြည့်နေတာအဲ့ဒီကိုလိုက်သွားသူလည်းငုတ်ချီပေါ်ကြီးနေတယ်ငုတ်လိုက်သဘင်ချလိုက်ပြောသူတို့ပြောနေကြတယ်ဟောဒါငါမမဘာလို့သိတယ်ဒါရုပ်ကမမမီရေနဲ့လုံးလုံးသွားတာပေါ်လိုက်ရင်ရေတင်းနဲ့ပေါ်သွားတော့ရုပ်ကလည်းမသိဘူးဒါစိတ်ကတော့မမဆိုတာတော့သိအဲ့မှာသူလဲပေါ်လာမမရေးလို့ခေါ်လိုက်ရေးလဲပြီးရောငုတ်သွားနောက်တကမမဆိုရေးတော်မပေါ့ငုတ်သွားနောက်တကမဆိုငုတ်သွားနောက်ကြတော့ခေါ်လို့ကမရအောင်အမြပေးပြတော့ဝေးရောခေါ်လို့ကမရအောင်မုတ်စင်းမုတ်စင်းလုံးနေအော်ငါမမဘာဖြစ်နေကြလဲမသိဘူးလို့သူဘာဖြစ်တယ်လဲလို့စိတ်ကလည်းဖြစ်ကောလေအဲ့ဒီနေရာမှာဘုံကကြည့်နေဒီတကွက်ကလေးကြည့်နေအဲ့ဒီတဝင်းလောက်ကြည့်လို့ဖွာခနဲ့ဆိုတက်သွားတာခေါင်းရတယ်မယ်ဒကမာကြီးတို့ရဲ့ဟိုဆယ်ဆယ်ငါးပြည့်ပတ်လည်လောက်ရှိမှနှုတ်သီးတယ်ဆယ်ပြည့်ဆယ်ငါးပြည့်ပတ်လည်လောက်ရှိမှနှုတ်သီးအလုံးကြီးကလည်းအကြီးကြီးနဲ့အပေါ်ထမ်းမြန်လောက်ထိုးတက်သွားဒီလိုတစုံထိုးတက်သွားမရှင်ကြီးကိုကြက်အမောက်ကြီးတွေတတ်ထားသလိုပဲမရှင်ကိုကြက်အမောက်တတ်ထားလို့ကအတုံးကြီးတွေအတုံးကြီးတွေကုန်တက်သွားတာဘုံဘုံရှင်ကမှတိတ်ခနဲ့လွယ်ဖြစ်သွားပြန်ကြပြန်ကြလို့ငုတ်စီငုတ်စီအော်သူတို့နဂါးတွေဖြစ်နေတာဟောဒီနဂါးတွေဘယ်တော့မကြော့ပါလားသူတို့လည်းဘာမှလုပ်လို့မရအဲ့ဒါကြည့်ဖုံဖုံလည်းစိတ်ပြတ်တာနဲ့ပြန်ဒါပဲဒီမှာတရားထုတ်ရပဲပြန်ကြည့်ဒါအာယုံနဲ့မှမြင်ဖို့သူကလည်းကိုယ်မသိတော့ပါဘူးကိုယ်ကလည်းသူကိုယ်ကလည်းသူသိပဲနဲ့သူကကိုယ်ဗရန်းသိဖုံဖုံအမေလည်းဒီလိုပဲသူတို့ကောင်းရဘုံမှာရောက်နေကြတာပဲအဲ့ဘုံဖုံဖုံကလည်းမိဘဆိုတော့သိတာပေါ့ရုပ်ကတော့မတူတော့ဘူးဖုံဖုံမွေးတဲ့ရုပ်ကဒီမှာနဲ့ဟိုမိရှုပ်ပြတ်တာပဲဟိုမှာရုပ်တိကိုအသိအမတန်ချောအမတန်လာတယ်ဓမ္မကြီးတို့ကြည့်ရင်မန္တလေးသူတွေမန္တလေးသားတွေသိလိမ့်မယ်နဂါတော်ဦးလို့ရှိတယ်နဂါတော်ဦးလို့ရုံမျိုးတွေနဂါတော်ဦးလို့ရုံမျိုးတွေ
Nak biar ayah menu ame yang ni ure, ale, ada cakap lari pokok, cakap ale, lari pokok. Pemang dia, jauh jila iran di pokok cakap lari pokok, pemang ada dia. Abi lemuan lari pokok le pemang dia, oh di pokok abi lemuan lari. Ara, tapi ni mabio alu pemang lu mabio la. Kukurin dia orang lau, ara tu. Ayi mah negara uru uru sura, cakap lari pokok. Upuri jauh di gua, ebat dan cilen dan sini pokok. Ari bunga pemang tuker, tuker malah oh negara dah uru uru ah, di bunga lajar ah, pemang elu eh bunga nuah, tiga elu ah, nuah mesti bah. Tanah negara dah uru tanah pemang di, tapi nuah, ni buru dalam mesti u, ada tu ada lagi deh, ari mah, nuah ni nak, emang nak upuri jauh biar biar ini ni deh, negara dah, ari bunga bah, aku ni mili, ari mah tu le, cuci la lai, terkalah, cuci usin usin ini. Pemong saya dah mah, amelu rasa dia, jauh sih nama dulu. Tuan le pemong dah lalu dia. Aida, tu mah ibu doa mulu le, mula dia doa atau mulu. Tama nama nama yang biasa ni jalan, di pesan yang biasa mahu. Ti ni jalan dia doa. Ku mali jalan, pesan ke biasa jalan mahu. Mana yang biasa doa dia? Mana si ke biasa dana dulu dia? Tu mana apa biasa nak kau dia? Ayo ni. Ayo nama, dia doa doa tu, oh dia tu dia ni mah doa mula kumbi ba, suai nabo. Om dia mah doa mula suruh, cuma ini cuma dia lagi biar meli biola. Amat sega manusia biola no, degi mulai cemu, am biola biola, pomo. Tapi ni degi bioni lah, bioni lah lo degi bioni lah. Tapi ni am biola bioni deh, pomo. Tuan lewe lagi bawa lo biola, tuan le kore, kore jenuh pomo, hang kau kora. Tiap lo di ni jalan ni awak, tuan mulai lo. Tapi ni lagi bawa biola, pomo le cuma dia lagi biar meli. Biola, degilam lagi cemu. Enak dia, no, tu pungnya tu kuat siapa biola. Pung kuat mana? Lalu meja jauh biola apa? Pemono, pung kuat ni deh. Pung kuat apa? Lalu mana lalu meja? Enak ni ber, pemono, oh tu pungnya tu. Aini aja, pemono kena mana jauh deh. Lupa nama, lupa nama, cina nama, sama dah ni. Hah? Dia, tu tu hulen ni boleh. Hulen ni lupa, nyawjung tu pungnya lupa. Nyawjung bung ni leh dulu, pemom nyawjung bung ni jauh deh. Dan nadi leh mau deh gubya, nabi leh mau di kama. Aku nyawjung lo ni dah leh nadi mau. Dulu lo leh bung ni leh, kaya ni doa leh suruh. Ini leh bagai ni piat doa lah. Pemom kena kena jauh deh. Bung ni ya, aye no di bung ni ya, kau mukul tu leh lugu lali. Adi mana ni deh, pukul ni mian isi deh. Nabi leh pemom no nabi, toh damasan leh doa toh. Oh, jauh pura boleh di bulan nari piat toh. Jenis ni mana orang bawa deh. Punyai jadi pilihan guru orang tua mereka jadi bungni bungni tuh itu apa? Ada kata ni tu. Aku usaha ada bungni macam tu punya. Tu aluan ni tu ni ni ada. Di mewujud dulu le, di luar bungai mana ni tu bung mama tu. Tu luar time biru tu kulu tu. Di di ni ada si. Amnya ibu sejauh la sura, aje ibu sejauh la ananda ibu. Di mana kau tuh dia usaha sekut tu sejauh la ni tu tuh lu jara. Tapi ni pelu mian, benar le lu di jalan pelu mian. Tui dah lalu tui dua dah. Sejauh la ananda mah tu bungnya tu di sejarah. Ani mah di dua dah lah pemandi. Tahu di China bukuri, semari kau ni bukuri takhad li jauh dah bar. Tapi ni mesti jawab. Tahu ai dia dia, pabul le suruh di China China jauh dah. Lalu masuk pemandi biar biar. Wita wisara piti tu ka ekek rasulah di sana ya lah mah di bermali. Alululu di kau ni dah zainan ada mari zain cakap dia bukuri jadi di bunga ni cakap taru ni nalu lu taru di jinnya berma gugun yang dah jadi jinnya berma goyang no suja jinnya sura balai berma sura balai no lulu di lale mesti yang saya ada mari si me jinnya sura masih ada dia aku mau mema yauja pangsi kulai ngayauji sura masih u tapi sekarang ada si ni lo jadana ada ni lo Kau aku biasanya bermak kue lah, mak kue dia. Kau aku, madura yang jamai mak masih jauh. Kau kurang nyanyi nyanyi mak. Ada semua luar ada, oh di luar lah. Tumia biasa yang mama aku. Kau ber dia, kau dia ni ber aku selai jara pun. No, ada luar jenya balik me. Tujuh sahaja ni, atau jawa luar apa mo? Oh, taytung nuzul apa be? Ke alam leh uci. Mian horror orang leh jangan ni ber. Okay, mahu jemu, cing tiga dua le.
ဆိုနမောတတ္တဆို